အားလုံးပဲမင်္ဂလာပါမြန်မာဆော်ဝဲဆောင် YouTube Channel မှာကြိုဆိုပါရစေ။ယခုအခါမှာတော့နိုင်ငံရေးအခြေအနေများကြောင့် Facebook Messenger အစရှိတဲ့ Social Media များကိုပိတ်ထားတဲ့အတွက်ကျွန်တော်တို့က VPN software ကိုအသုံးပြုပြီးမှ Facebook တို့ Messenger တို့ကိုအသုံးပြုလို့ရတယ်။ဒီနေ့မှာတော့ iPhone Pro ပတ်သေးတို့အစရှိတဲ့ VPN software တွေကိုမိမိဖုန်းမှာ installation မပြုလုပ်ဘဲနဲ့ဖုန်းမှာ Facebook Messenger အသုံးပြုမဲ့နည်းလမ်းလေးကိုမျှဝေပေးသွားမှာဖြစ်ပါတယ်။ပထမဦးဆုံးအနေနဲ့Play Store မှာကျွန်တော် VPN browser ကို installation ပြုလုပ်ဖို့လိုအပ်ပါတယ်ခင်ဗျ PUFFIN install option ကိုနှိပ်လိုက်မယ်ဒီ VPN browser လေးကသူ့ရဲ့ဘေးအင် VPN ပါလာပြီးသားဖြစ်တဲ့အတွက်ကျွန်တော်တို့က VPN software တွေကို installation ပြုလုပ်စရာမလိုဘူးဘယ်လိုပြောရမလဲဆိုတော့ကျွန်တော် Tor browser လိုမျိုးပေါ့နော်သူ့ရဲ့ browser မှာအသုံးပြုနေတဲ့သူက encryption လုပ်ပေးတယ်ခင်ဗျ connection ကိုအဲ့ VPN browser မှာပါတဲ့ကောင်းတဲ့အချက်ကတော့သူ့ရဲ့ browser ကိုအသုံးပြုတဲ့အခါကျရင်ကြော်ညာတွေဘာတွေကိုသူက block လုပ်ပေးခြင်းအဖြစ် data saving data ကုန်ကျမှုကိုလည်းတတ်တာစီပါတယ်ခင်ဗျ get started ကိုနှိပ်လိုက်မယ်နှိပ်ပြီးတဲ့အခါကျရင်ကျွန်တော်တို့ကဒီမှာပေါ့နော် VPN browser ကိုသုံးတဲ့အတွက်ကျွန်တော်တို့ရဲ့ IP ပေါ့နော် IP ကိုတစ်ချက်ကြည့်လိုက်မယ်ခင်ဗျဒီမှာကျွန်တော် first my IP address ဆိုပြီးတော့ရှာလိုက်တယ်ရှာလိုက်တဲ့ခါကျရင်သူက VPN browser ကိုလိုက်တာနဲ့သူက data ကို encryption ပြုလုပ်တဲ့အတွက်သူမှာ location က Singapore region ကိုပြရတယ်အဲ့တော့ကျွန်တော်တို့ဒီမှာ VPN browser မှာကျွန်တော်တို့ Facebook ကိုအသုံးပြုမယ်ဆိုရင် Facebook ကိုရိုက်ကြည့်လိုက်မယ်နောက် Facebook ရိုက်လိုက်တဲ့ခါကျရင်ကျွန်တော်တို့ဒီမှာ Facebook login ဝင်ရန်အတွက် email address နဲ့ password တောင်းတယ်ကျွန်တော်ဒီ VPN browser မှာ Facebook သုံးလို့ရမလားဆိုပြီးတော့ login ပေါ့ email address နဲ့ password ကိုဖြည့်လိုက်မယ်ခင်ဗျဒီမှာပေါ့နော် VPN browser ကိုသုံးတဲ့ခါကျရင်ကျွန်တော်တို့ Facebook တို့ Messenger အစရှိတဲ့ website တွေကို VPN software တွေကိုအသုံးပြုစရာမလိုတော့ခင်ဗျာဒီမှာ VPN browser မှာကျွန်တော်တို့ပိတ်ထားရတယ်ပေါ့နော် social media တွေကိုကောင်းကောင်းကြီးအသုံးပြုလို့ရတယ်ဒုတိယမြောက်နည်းလမ်းကတော့ကျွန်တော်တို့ Opera browser မှာ default ဘေးရင် VPN ပါတဲ့အတွက် Facebook တို့ Messenger အစရှိတဲ့ social media တွေကိုအသုံးပြုလို့ရတယ်အဲ့ဒီအတွက်ကျွန်တော်တို့က Play Store မှာ Opera browser ကို download ပြုလုပ်ပြီးတော့ installation ပြုလုပ်ရန်လိုအပ်ပါတယ်ခင်ဗျဒီမှာ Play Store ကိုဝင်လိုက်မယ်ဝင်ပြီးရင်ကျွန်တော်တို့က Opera ဆိုပြီးတော့ရမှာဖြစ်ပါတယ်Opera browser က installation ပြုလုပ်ပြီးသားဖြစ်တဲ့အတွက်ကျွန်တော် Opera browser ကိုဖွင့်လိုက်မယ်ခင်ဗျဒီမှာ Opera browser မှာကျတော့သူက default ဘေးရင်ပေါ့နော် VPN ပါတယ်အဲ့တော့ default ဘေးရင် VPN ကိုအသုံးပြုလို့ရတဲ့နည်းလမ်းလေးကိုကျွန်တော်မျှဝေပေးမယ်ညာဘက်အဆုံးမှာရှိတဲ့လူပုံစံလေးလိုမျိုး icon လေးကိုနှိပ်လိုက်မယ်ခင်ဗျအဲဒီမှာကျွန်တော်တို့ဒီအောက်ဆုံးကဘယ်ဘက်နားလေးမှာရှိတဲ့ VPN လေးကို off ထားတာကိုကျွန်တော်က on လိုက်မယ်ခင်ဗျ on ပြီးသွားတဲ့ချိန်ကျရင်ကျွန်တော်တို့ Facebook အသုံးပြုလို့ရမရတစ်ချက်ကြည့်လိုက်မယ်Facebook ကိုနှိပ်လိုက်မယ်။မောင်တော့ Facebook login ပေါ်တဲ့အတွက်ဒါကတော့ Facebook အသုံးပြုလို့ရပါတယ်။နောက်ဆုံးဒီလမ်းအနေနဲ့ကျွန်တော်တို့က browser ကနေ Facebook ကိုအသုံးမပြုချင်ဘူး။ Facebook application ကနေပဲအသုံးပြုချင်တယ်ဆိုရင်တော့ကျွန်တော်တို့ setting မှာပေါ့နော် IP address တစ်ခုသွားထည့်ပေးဖို့လိုအပ်တယ်ခင်ဗျ။အဲ့တော့ကျွန်တော်တို့က VPN gate ဆိုပြီးတော့လိုက်ရှာလိုက်မယ်။ VPN gate ဆိုပြီးတော့စာရိုက်ပြီးရှာလိုက်မယ်ခင်ဗျ။ဒီ VPN gate မှာကျွန်တော်တို့ VPN server ရဲ့ IP address ကိုယူပြီးတော့ကျွန်တော်တို့ network setting မှာတစ်ချက်သွားထည့်ပေးရမှာဖြစ်ပါတယ်ဒီ VPN gate website မှာကျွန်တော်တို့ VPN server ရဲ့ IP address တွေရှိရခင်ဗျအဲ့တော့ကျွန်တော်တို့ကဒီမှာအဲ့ VPN gate မှာ L2TP နဲ့အသုံးပြုတဲ့ VPN IP address တွေကိုရွေးရမယ်ဒီ VPN server ရဲ့ IP address ဆိုရင်ပင်တိုင်းငိန်တဲ့အတွက်ကျွန်တော်ဒီ IP address လေးကိုပဲရွေးလိုက်မယ်ခင်ဗျအဲ့တော့ကျွန်တော် copy ကူးလိုက်မယ်ဒီ VPN gate website ကနေ VPN server ရဲ့ IP address ကို copy ကူးလိုက်ပြီးကျွန်တော်ဒီမှာအပေါ်မှာရှိတဲ့ copy လေးကိုနှိပ်လိုက်တယ်ခင်ဗျ copy ကိုနှိပ်ပြီးတဲ့အခါကျရင်ကျွန်တော်ပြန်ထွက်လိုက်မယ်ခင်ဗျကျွန်တော်တို့ VPN gate website မှာရှိတဲ့ VPN server ရဲ့ IP address ကိုကူးပြီးတဲ့နောက်မှာကျွန်တော်ရဲ့ဖုန်းကတော့ Xiaomi ဖြစ်တဲ့အတွက်ကျွန်တော်က setting ထဲကိုတွားလိုက်မယ်ခင်ဗျ setting ထဲတွားပြီးတဲ့အခါကျရင်ဒီမှာကျွန်တော်ဖုန်းတစ်လုံးနဲ့တစ်လုံးက setting တော့မတူဘူးကျွန်တော်က Xiaomi မှာတော့ဒီမှာ VPN ဆိုတာပါလာတယ်အဲ့တော့ကျွန်တော် VPN option လေးကိုနှိပ်လိုက်မယ်VPN option ကိုနှိပ်ပြီးတဲ့နောက်မှာကျွန်တော်ဒီအောက်မှာအပေါင်းခလုတ်လေးနဲ့ add VPN ကိုနှိပ်လိုက်မယ် add VPN ကိုနှိပ်ပြီးတဲ့အခါကျရင်နာမည်ကိုကြိုက်တာပေးလို့ရတယ်နော်ဂျပန်ပေါ့တိုက်မှာတော့ကျွန်တော်တို့ PPTP ကိုစောစောက L2TP IPsec PSK ဖြစ်တဲ့အတွက် L2TP ဒုတိယမြောက်ကဟာကိုရွေးလိုက်မယ်ဒီမှာ server address ကကြတော့စောစောက VPN gate ကနေ copy ကူးလာတဲ့ IP address လေးကိုကျွန်တော်တို့က paste ပြုလုပ်လိုက်မယ်ခင်ဗျ
IP set pre-share key မှာနာမည်တစ်ခုပေးလိုက်မယ်ခင်ဗျာ VPN ပေါ့နော် VPN ပေးလိုက်မယ်ပြီးရင် show advanced option မှာကျွန်တော်တို့ route လမ်းကြောင်းလေးပေါ့နော် route လမ်းကြောင်းလေးရွေးလိုက်မယ်ခင်ဗျာဒီမှာကျွန်တော် default route ရွေးလိုက်မယ် 0.0.0.0 select 0ပေါ့နော်305လုံးပေါ့နော် 0.0.0.0.0 default route ကိုရေးလိုက်တယ်ဒီမှာ user name ဆိုရင်လည်း VPN ဒါကြိုက်တာပေးလို့ရခင်ဗျာကိုကြိုက်တဲ့ဟာကိုပေးလို့ရတယ်ဒီမှာလည်း password မှာလည်း VPN ပေးလိုက်တယ်အဲ့ VPN ပေးပြီးတဲ့ခါကျရင်ကျွန်တော်တို့ဒီအပေါ်ဆုံးမှာရှိတဲ့ FVPN ပေါ့နော်ဒီအပေါ်ဆုံးညာဘက်မှာရှိတဲ့အမှန်ချစ်လေးကိုနှိပ်လိုက်မယ်ခင်ဗျာဟိုဂျပန်ဆိုပြီးတော့ကျွန်တော်တို့ VPN configuration ပြုလုပ်ပြီးသွားပြီအဲ့တော့ကျွန်တော်တို့ချိတ်ကြည့်လိုက်မယ်ခင်ဗျာဒီမှာဒါကိုချိတ်ဆက်ရန်အတွက်ကျွန်တော်တို့ဒီ VPN option off ထားတာကို on လိုက်မယ် on ပြီးရင်ဒီမှာဂျပန် connecting လုပ်နေပြီခင်ဗျအခုဆိုရင်တော့မြင်တွေ့ရတဲ့အတိုင်းပဲကျွန်တော်တို့ configuration လုပ်ထားတဲ့ VPN ကိုချိတ်ဆက်သွားပြီဖြစ်ပါတယ် IP address ကဂျပန် IP address ဖြစ်သွားပြီဒီမှာ JP ဆိုပြီးတော့ပြတာပေါ့ my IP location ကလည်းစောစောကဂျပန် IP address ဖြစ်သွားပြီအဲ့တော့ကျွန်တော်တို့ browser ကနေအသုံးပြုစရာမလိုတော့ဘဲနဲ့ Facebook application ကနေအသုံးပြုလို့ရပြီခင်ဗျကျွန်တော် Facebook application တစ်ချက်သွားဝင်ကြည့်လိုက်မယ် Facebook အသုံးပြုလို့ရမယ့်တစ်ချက်ကြည့်လိုက်မယ်ဒီမှာ Facebook ထဲဝင်လိုက်ပြီးတော့ကျွန်တော်ပေါ့နော်ဒီမှာအသုံးပြုလို့ရမယ့်တစ်ချက်စမ်းကြည့်လိုက်မယ် hello ဆိုပြီးရိုက်လိုက်မယ် post လုပ်လိုက်ပြီဆောဆောတော့ configuration လုပ်ထားတဲ့ဂျပန် IP address နဲ့ Facebook application အသုံးပြုလို့ရမယ့်ရာ post တင်လိုက်တဲ့ခါကျရင် post တင်လို့ရတယ်ခင်ဗျကိုယ့်ကို VPN ပေါ့နော် setting မှာ network setting မှာ configuration လုပ်ပြီးတော့ Facebook application လေးကိုအသုံးပြုလို့ရပါတယ်ကျွန်တော်အခုမျှဝေပေးတဲ့နီလန်းတွေကတော့ Siphon Pro 14လုံးအစရှိတဲ့ VPN software တွေကိုဖုန်းမှာ installation ပြုလုပ်စရာမလိုဘဲနဲ့ Facebook Messenger အစရှိတဲ့ social media များကိုအသုံးပြုနိုင်တဲ့နီလန်းလေးပဲဖြစ်ပါတယ်ကျွန်တော်တို့ကတစ်ချိန်ချိန်ကျရင်ဆက်သွယ်ရေးဥပဒေကဘယ်လိုမျိုးဖြစ်လာမလဲဆိုတာကိုမသိတဲ့အတွက်ကျွန်တော်ယခုမျှဝေပေးတဲ့နီလန်းများအတိုင်းလှုပ်ဆောင်ကြည့်ပါက VPN software မလိုဘဲနဲ့ဖုန်းမှာ Facebook အသုံးပြုလို့ရပါမယ်ကျွန်တော်အခုမျှဝေပေးမယ်နီလန်းလေးကမိတ်ဆွေတို့အတွက်အဆင်ပြေမယ်လို့မျှော်လင့်ပါတယ်ခင်ဗျနောက်လာမယ့်ကာလများမှာလည်းဒီပညာနဲ့ပတ်သက်တဲ့အကြောင်းအရာများကိုအမြဲတမ်းမျှဝေပေးသွားမှာဖြစ်တဲ့အတွက်မြန်မာ software ဆောင် YouTube channel ကိုလည်း like and subscribe ပြုလုပ်ဖို့ဖိတ်ခေါ်ပါတယ်ခင်ဗျအခုလိုအဆုံးထိကြည့်ရှုပေးရတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်အားလုံးအဆင်ပြေကြပါစေခင်ဗျာ